ကျွန်တော်ရဲ့အပေါ်မှာတော့ကျွန်တော်ကတော့အချင်းစာသားပေါ့နော်ဒီအတိတ်ပဲဟိုတော့ကျွန်တော်ရအောင်ဆိုလိုက်တယ်ဒီဆွေးနဲ့မှာပေါ့နော်ဒီတချင်းအတိတ်ပဲကျက်တာပေါ့အောင်တော့ကျွန်တော်ဆိုလိုက်တယ်အဲ့ဒါဒီတချင်းကကျွန်တော်ခုဆိုတဲ့တချင်းကဒီဂျက်ငါမဂျက်ဒီထဲမှာတော်တော်အခက်ဆုံးပဲတချင်ရလေတော်တော်ခက်တယ်ဒီကျွန်တော်ဆိုတဲ့တချင်ရေးဆိုတဲ့တချင်တော်တော်ခက်တယ်အဲ့ဒါအဲဒီထ
ตัวเปลี่ยนเอาเลยจนได้ไม่ติดวันล่ะครับพ่อเอ่อที่นักการเมืองด้วยเพียรเราบ่เนาะบาเป็นล่ะล่ะบ่ตัวเจนน่ะที่ไขว่มาเนาะญาติกันวันเจ็ดมาบ่เนาะจนเราย่าได้ทะเชียนยังแค่แค่ๆสิบาเลยตลอดมาตลอดแค่ๆบาไอ้ทะเชียนโหเราไม่มีตาสุฤาอาเป็นหมู่เนี่ยดูเราคงอ้าฤอยู่พี่แล้วก็ต้องดูตาพี่แล้วตีดูท่าบาเลยครับเนี่ยไอ้ด้วยบ่เนาะเราดีใจมามาแล้วแท้จีนี่ได้เนี่ยญีกูมองน้ํามาฤ ဒီကြမ်းမှာလည်းချင်းနေသေးတယ်ညီကိုမောင်နှမတွေဒီကြမ်းဝင်ပေါ့နော်နားလည်းလေးရောက်ပေါ့နော်ဥပိုက်ကဝင်လာနေဆိုရင်ကြမ်းဝင်ငါရောက်သလုံးကိုလည်းညီမကန်ဝင်ချက်မှာအကောင်းဆုံးကြိုးစားပြီးတူထားပါတယ်ကျွန်တော်တို့ကကြိုးစားမှုတွေကိုလည်းအတိမပြုပြီးကြပါလို့ကျွန်တော်ပြောချင်ပါတယ်ခင်ဗျာ